မင်္ဂလာပါ သမီးဒီအဖေများနေ့မှာသမီးပပအတွက်သမီးရဲ့ဒီဖခင်ရဲ့ရှေ့မှာယေရှုတော်ကိုချီးမွမ်းလိုပါတယ်။သမီးအဖေမရှိတာတစ်နှစ်နဲ့၄ရက်ရှိပါပြီဒီနေ့ဆိုရင်။သူထွက်ခွာသွားတဲ့ရက်ကရင်ထဲမှာလက်ချိုးပြီးရင်နေပြီဆိုရင်ဝမ်းနေမိပါတယ်။နောက်ဆိုရင်ပပသမီးတို့ခွဲခွာရမယ့်ရက်တွေကအတူတူရှိခဲ့တဲ့ရက်တွေထပ်ပို့ပြီးတော့ညလာတော့ပါမယ်။သမီးစဉ်းစားကြည့်ရင်ပပနဲ့သမီးနဲ့အတူရှိခဲ့တဲ့နေရာတကယ်နည်းပါတယ်။သမီးတို့သမီးနှစ်နှစ်ခွဲအချိန်လောက်ခရေရပပထိုင်ဝမ်ကိုထွက်သွားပြီးလှုပ်လှုပ်ပါတယ်။ပြီးတော့ဆမ်းမရောက်မှတစ်ခါပြန်လာပြီးတော့ဆမ်းမတော့မှနှစ်တိုင်းမပြန်လာဖြစ်ပါဘူး။ဆမ်းမတချို့မှပြန်လာပြီးတော့သမီးတို့မိသားစုအတူခရီးထွက်ကြပါတယ်။ငငယ်တကယ်တည်းကဆမ်းမရောက်ပြီးဆိုရင်ဆမ်းမအချိန်မှမှမိသားစု၄ယောက်အတူတူစုံပြီးတော့စုံခဲ့တဲ့စုံတဲ့အချိန်ဆိုတော့သမီးအရန်ပျော်ခဲ့ပါတယ်။ပပကနူးညံ့ပြီးတော့နူးညံ့တဲ့အဖေတယောက်မဟုတ်ခဲ့ပါဘူးနူးညံ့တဲ့နူးညံ့တယ်ဆိုတော့ဘယ်လိုပြောရမလဲသူကနည်းနည်း expressive မဖြစ်တဲ့အဖေတယောက်ပါသမီးအပေါ်မှာရွရွရွရစကားလုံးလေးတခါမှမပြောခဲ့ဘူးစကားပြောရင်လည်းအချေကြီးပဲငငယ်ကလေးကပပသမီးကိုဆူပြီးဆိုရင်လည်းအဖြစ်ကပဲစပြီးပြောတယ်ကိုအားကိုကိုတန်အောင်ဆူပြီးဆိုရင်သူကိုအားကိုကိုတန်အောင်ဆိုပြီးတော့ဘာမဆိုစကားလုံးလေးကိုအကျန်းနေပဲသုံးပြီးတော့ဆုံးမခဲ့ပါတယ်။ငငယ်တော့ငငယ်ကလေးကနေပြီးတော့သမီးကအဲ့လိုမျိုးပပအဲ့လိုမျိုးဆက်ဆက်နေဆိုတော့သမီးကပပတို့ပပကသမီးတို့ဘလို့ဖေမျိုးလဲပပကသမီးကိုချစ်ရလားဆိုပြီးတော့ question လေးဖြစ်လာခဲ့ပါတယ်။ကောင်းတယ်မှာသမီးတို့မိသားစုတစ်စုလုံး US ကိုပြောင်းလာတဲ့အချိန်မှာမှဒီ question တွေရဲ့အဖြေပြောင်းစပြီးပြောင်းလာခဲ့တဲ့အထိ question တွေမှာအဖြေမရှိခဲ့ပါဘူး။အဝေးကြီးကနေအဝေးကြီးမှနေခဲ့တဲ့အမြင်နေခဲ့တဲ့အဖေကသမီးတို့နဲ့အတူတူ US ကိုပြောင်းအဝေးကြီးမှအမြင်နဲ့အတူတူနေတဲ့အဖေကသမီးတို့နဲ့ US မှအတူတူနေလာတော့မှသမီးဒီ question တွေကိုတဖြည်းဖြည်းနဲ့အဖြေရလာခဲ့ပါတယ်လမ်းလျှောက်ရဲ့ပိုးကောင်လေးတွေကိုမနေမိအောင်ဂရုစိုက်တဲ့ပပဖြစ်ပါတယ်အပေါင်းအသင်းတွေကိုလည်းအမြင်နဲ့အကူအညီလိုအပ်ပြီးဆိုရင်အစဉ်အသင့်အကူအညီပေးခဲ့တဲ့ပပဖြစ်ပါတယ်။ပါရွေဖြစ်ဖြစ်ဘယ်တော့မှမညီတဲ့ပပဖြစ်ပါတယ်။သူဘလောက်ပဲနာကျင်နေပါစေသမီးတို့စိတ်ပူမှာဆိုလို့တချမ်းမှဘာမှ complain မလုပ်ခဲ့ပါဘူး။သမီးရဲ့ဘဝမှာကောင်းစေခြင်းလို့အတန်းချင်းချင်းနဲ့ဆုံးမခဲ့တာပပပါနောက်ဆုံးချိန်ထိသမီးဟာသူ့ရဲ့အားဆိုပြီးပြောသွားတဲ့ဟာပြောသွားတဲ့သူကသမီးရဲ့အဖေဖြစ်ပါတယ်ပပဟာသူ့အစကလုံးနေနဲ့သူချစ်တယ်လို့သမီးတို့ကပြောခဲ့ပေမဲ့သူ့ရဲ့ action တွေနဲ့ပဲပြသွားခဲ့ပါတယ်ငငယ်တော့ပပကသမီးကိုညီမပြီးကိုဆမ်းမတိုင်းပြန်လာတိုင်းသမီးလေးဖတ်ဖို့ဆိုပြီးစာအုပ် series ကိုဝယ်ပေးထားပါတယ်စနေအုပ်လောက်ရှိပါတယ်အဲ့စာအုပ်ကိုစာအုပ်ကိုဝယ်လာတယ်သမီးဖတ်ကြည့်တယ်အဲ့ဒါရန်ကောင်းနေတဲ့အလိုကိုပြောပြီးသမီးကိုအမြင်လက်ဆောင်ဝယ်လာပေးပါတယ်အဲ့သမီးလေးဖတ်ဖို့ဆိုတဲ့ series ကကြတော့အဖေတယောက်ကသမီးကိုဘယ်လောက်ချစ်လဲဆိုတာကိုကြပြလေးတွေဖွဲ့ပြီးရေးထားတဲ့ chapter လိုက်ရှိတဲ့စာအုပ်လေးဖြစ်ပါတယ်ပပကသူကိုယ်တိုင်စကားထုတ်ပြီးတော့မပြောတတ်တော့သမီးကိုချစ်ကြောင်းမပြောပြတတ်တော့သူကဒီလိုစာအုပ်လေးအနေဖြင့်သမီးကိုပြောပြခဲ့ပါတယ်နောက်ဆုံးအနေနဲ့တော့ပပနဲ့ပပသမီးတို့နဲ့ခွဲခွာသွားပြီးမြဲသမီးတို့မိသားစုကိုဖျားသခင်လက်ထဲကိုအနှံ့ပြီးတော့စိတ်ချစွာထွက်သွားခဲ့တာဖြစ်ပါတယ်။လောကမှာရှိတဲ့ biological father မရှိတော့ပြီးမြဲအဲ့မရှိတော့တဲ့ဟာလောကမှာဆရာဆိုတော့ပြောလို့လောကအဖေမရှိတော့ပြီးမြဲဒီမရှိတော့တဲ့အချိန်ကသမီးရဲ့ကောင်းကင်ဘုံကဖျားသခင်ရသွားတဲ့အချိန်နဲ့တူတူပါပဲ။ပပထွက်ခွာသွားပြီမဲ့ကောင်းကင်ဘုရားအဖေကဒီမှာရှိနေတဲ့ spiritual father တွေကိုသမီးတို့လက်သမီးတို့ရဲ့သမီးရဲ့ဘဝတွေကို introduce လုပ်ပေးခဲ့တဲ့အတွက်သမီးအထူးကျေးဇူးတင်ပါတယ်ဖျားသခင်နဲ့အထူးသမီးတသက်ခံနေတာကိုကြည်နေတဲ့ပပကိုဒီမှာရှိတဲ့အဖေများအားလုံးကိုသမီးHappy Father Day, Lupio Jumari.